အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤယနေ့အမှုကိုတည်သောသူများသာလျှင်ဖျားသခင်ကိုအစေခံနိုင်သည်ဖျားသခင်အတွက်တသက်ခံပြီးအစင်းနီသောနဂါးကြီးကိုအရှက်ရစေရန်အတွက်တင့်မှာနိယာမတစ်ခုနှင့်အခြေအနေတစ်ခုရှိရမည်ထိုအရာမှာတင့်စိတ်နှလုံးထဲ၌ဖျားသခင်ကိုချစ်၍နှုတ်ကပတ်တော်ထဲသို့ဝင်ရောက်ရမည်ဖြစ်သည်အကယ်၍သင်သည်နှုတ်ကပတ်တော်ထဲသို့မဝင်ရောက်ပါကစာတန်ကိုအရှက်ရစေနိုင်မည်မဟုတ်ပေသင်အသက်တာကြီးထွားခြင်းအားဖြင့်သင်သည်အစင်းနီသောနဂါးကြီးကိုညင်းပယ်စွန့်ပစ်၍လုံးဝအရှက်ရစေသောအခါမှသာလျှင်အစင်းနီသောနဂါးကြီးအမှန်တကယ်အရှက်ကွဲလိမ့်မည်သင်သည်ဖျားသခင်၏နှုတ်ကပတ်တော်ကိုပိုမိုလက်တွေ့ကျင့်သုံးရန်လိုလားလေလေဖျားသခင်ကိုသင်ချစ်၍အစင်းနီသောနဂါးကြီးကိုသင်ယုံမုန်းကြောင်းသက်သေမှာကြီးမားလေလေဖြစ်ပြီးဖျားသခင်၏နှုတ်ကပတ်တော်ကိုသင်နာခံလေလေတမာတရားကိုသင်စာငတ်တောင့်တကြောင်းသက်သေကြီးမားလေလေဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်ကိုမစာငတ်မတောင့်တသောသူများသည်အသက်မရှိသူများဖြစ်ကြသည်ထိုသူများသည်ဖျားသခင်၏နှုတ်ကပတ်တော်၏ပြင်ပတွင်ရှိနေကြသူများဖြစ်ကြပြီးဘာသာတရားနှင့်သက်ဆိုင်သူများဖြစ်ကြသည်ဖျားသခင်ကိုအမှန်တကယ်ယုံကြည်သူများသည်ဖျားသခင်၏နှုတ်ကပတ်တော်ကိုစားတောက်ခြင်းအားဖြင့်ဖျားသခင်၏နှုတ်ကပတ်တော်ကိုပိုမိုနက်နဲစွာသိနာလေကြသည်ဖျားသခင်၏နှုတ်ကပတ်တော်ကိုသင်မစာငတ်မတောင့်တပါကဖျားသခင်၏နှုတ်ကပတ်တော်ကိုစစ်မှန်စွာသင်မစားတောက်နိုင်ပဲဖျားသခင်၏နှုတ်ကပတ်တော်ကိုသင်မသိပါကသင်သည်ဖျားသခင်အတွက်သက်သေခံရန်သို့မဟုတ်ဖျားသခင်ကိုစိတ်ကျေနပ်စေရန်နီးလန်းမရှိပါစေဖျားသခင်ကိုသင်ယုံကြည်ခြင်း၌ဖျားသခင်ကိုသင်မည်သို့သိကျွမ်းသင့်သနည်းသင်သည်ဖျားသခင်၏နှုတ်ကပတ်တော်နှင့်ဖျားသခင်၏ယနေ့အမှုကိုအခြေခံ၍ဖျားသခင်ကိုသိကျွမ်းလာသင့်ပြီးလမ်းလွဲခြင်းသို့မဟုတ်လွဲမှားစွာယုံကြည်ခြင်းမရှိဘဲအခြားသောအရာများထက်ဖျားသခင်၏အမှုကိုသိကျွမ်းသင့်သည်ဤအရာသည်ဖျားသခင်ကိုသိကျွမ်းခြင်း၏အခြေခံအုတ်မြစ်ဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်ကိုဖြူစင်စွာလက်ခံခြင်းကင်းမဲ့သောလွဲမှားသည့်ထိုယုံကြည်ချက်အမျိုးမျိုးတို့သည်ဘာသာရေးအယူဆများသာဖြစ်ပြီးလွဲချော်၍မှားယွင်းနေသောလက်ခံချက်သာဖြစ်သည်ထင်ရှားသောဘာသာရေးသမားတို့၏အကြီးမားဆုံးစွမ်းရည်မှာ
အတိတ်ကလက်ခံထားကြသောဖယားသခင်ဤနှုတ်ကပတ်တော်များကိုယူ၍ဖယားသခင်ဤယနေ့နှုတ်ကပတ်တော်များနှင့်တိုက်ဆိုင်စစ်ဆေးခြင်းဖြစ်သည်သင်သည်ယနေ့ဤဖယားသခင်ကိုအစေခံရာတွင်အတိတ်၌တန်ရှင်းသောဝိညာဉ်တော်ကဉာဏ်ပွင့်လင်းစေရန်ဖွင့်ပြခဲ့သောအရာများကိုဖတ်တွေ့ထားပါကသင်ဤအစေခံခြင်းသည်အနှောက်အယှက်ဖြစ်စေပြီးသင်ဤလက်တွေ့ကျင့်သုံးခြင်းသည်ခေတ်နောက်ကြကာဘာသာရေးအခမ်းအနားတတ်တာဖြစ်နေလိမ့်မည်ဖယားသခင်ကိုအစေခံသူများသည်အပြင်ပန်း၌နှိမ်ချ၍တီးခံရမည်ဟုသင်ယုံကြည်ပြီးထိုအတိတရားမျိုးကိုယနေ့ကျင့်သုံးမှာကထိုအသိပညာသည်ဘာသာရေးအယူအဆသာဖြစ်ပြီးထိုလက်တွေ့ကျင့်သုံးခြင်းသည်ဟန်ဆောင်သည့်တရုပ်ဆောင်ချက်သာဖြစ်နေလိမ့်မည်ဘာသာရေးအယူအဆများဆိုသည်မှာဖယားသခင်ယခင်ကပြောဆိုခဲ့သည့်နှုတ်ကပတ်တော်များကိုလက်ခံမှုများနှင့်တန်ရှင်းသောဝိညာဉ်တော်ကဓာတ်ရိုက်ထုတ်ဖော်ခဲ့သည့်အလင်းအပါအဝင်ခေတ်မမီတော့ပဲခေတ်ကုံသွားသည့်အရာများကိုရည်ညွှန်းပြီး၎င်းတို့ကိုယနေ့လက်တွေ့ကျင့်သုံးမှာကဖယားသခင်၏အမှုကိုနှောက်ယှက်ခြင်းဖြစ်စေကာလူတို့အတွက်အကျိုးမရှိပါလူသည်မိမိအထဲမှဘာသာရေးအယူအဆများနှင့်ဆိုင်သည့်ထိုအရာများကိုထုတ်ပယ်ခြင်းမပြုနိုင်ပါက၎င်းတို့သည်လူဤဖျားသခင်ကိုအစေခံမှု၌ကြီးစွာသောအဟံအတားတစ်ခုဖြစ်လာလိမ့်မည်ဘာသာရေးအယူအဆများရှိကြသောသူများသည်တန်ရှင်းသောဝိညာဉ်တော်ဤလှုပ်ဆောင်ချက်များကိုအမီမလိုက်နိုင်ကြပဲခြေတလန်းနောက်ကျနေကြပြီးဤဘာသာရေးအယူအဆများကလူအားမိမိကိုယ်ကိုမှန်လာပြီဟုထင်စေ၍မောက်မာစေသဖြင့်ခြေနှလန်းနောက်ကျကြရပြန်သည်ဖယားသခင်သည်တိတ်၌မိမိပြောဆို၍လှုပ်ဆောင်ခဲ့သောအရာများကိုလွမ်းဆွတ်တမ်းတနေခြင်းမရှိဘဲထိုအရာများသည်ခေတ်ကုံသွားပါကသူဖယ်ရှားသုတ်တင်လိုက်သည်တင်ဤအယူအဆများကိုအေကံအမှန်ပင်တင်ဆွတ်လွတ်နိုင်သည်မဟုတ်လောတင်သည်အတိတ်ကဖယားသခင်ပြောခဲ့သည့်နှုတ်ကပတ်တော်များကိုဖတ်တွဲထားပါက၎င်းကဖယားသခင်၏အမှုကိုသင်သိသည်ဟုတတ်သိထူပေးသလောသင်သည်တန်ရှင်းသောဝိညာဉ်တော်၏ယနေ့အလင်းကိုလက်မခံနိုင်ပဲအတိတ်ကအလင်းကိုဖတ်တွယ်ထားပါကထိုအရာကဖယားသခင်၏ခြေလမ်းများကိုသင်လိုက်လျှောက်သည်ဟုတတ်သိထူပေးသလောဘာသာရေးအယူအဆများကိုသင်မစွတ်လွတ်နိုင်ပဲရှိနေသေးသလောထို့သို့ဖြစ်ပါကသင်သည်ဖယားသခင်ကိုစန့်ကျင်သူတဦးဖြစ်လာလိမ့်မည်လူသည်ဘာသာရေးအယူအဆများကိုစွန့်လွတ်နိုင်မှာကသူသည်မိမိ၏အသိဉာဏ်ဖြင့်ဖယားသခင်၏ယနေ့နှုတ်ကပတ်တော်နှင့်အမှုကို
မစစ်စေးမတိုင်းတာတော့ပဲရင်းအစာဓာတ်ရိုက်နာခံလိမ့်မည်ဖယားသခင်ဤယနေ့အမှုသည်အတိတ်ကနှင့်မတူပဲထင်ရှားတော်လဲသင်သည်အတိတ်ဤအမြင်များကိုစွန့်လွတ်၍ဖယားသခင်ဤယနေ့အမှုကိုနာခံနိုင်သည်အကယ်၍သင်မှာထိုအသိပညာမျိုးရှိပြီးအတိတ်၌ဖယားသခင်မြည်သို့လှုပ်ဆောင်ခဲ့စေကာမူယနေ့သူပြုသောအမှုကိုအသားပေးထားပါကသင်သည်မိမိ၏အယူအဆများကိုစွန့်လွတ်ခဲ့ပြီးသူဖယားသခင်ကိုနာခံသူဖယားသခင်၏အမှုနှင့်နှုတ်ကပတ်တော်ကိုနာခံသူဖယားသခင်၏ခြေလှမ်းများကိုလိုက်လျှောက်သူဖြစ်သည်ဤ၌သင်သည်ဖယားသခင်ကိုဧကန်အမှန်နာခံသူဖြစ်လိမ့်မည်သင်သည်ဖယားသခင်၏အမှုကိုခွဲခြမ်းစိတ်ဖြာခြင်းသို့မဟုတ်စစ်ကြောခြင်းမပြုဖယားသခင်သည်မိမိယခင်ကပြုခဲ့သည့်အမှုကိုမေ့လျော့ထားသကဲ့သို့သင်လည်းမေ့ပြောက်လိုက်သည်ပစ္စုပန်သည်ပစ္စုပန်ဖြစ်ပြီးအတိတ်သည်အတိတ်ဖြစ်ခါယနေ့တွင်ဖယားသခင်သည်အတိတ်ကမိမိပြုခဲ့သည့်အမှုကိုဘေးဖယ်ထားသည့်အတွက်သင်လည်းထိုအရာပေါ်တွင်မနေသင့်ပေထိုအခါမှသာသင်သည်ဖယားသခင်ကိုအပြည့်အဝနာခံသူမိမိ၏ဘာသာရေးအယူအဆများကိုလုံးဝစွန့်လွတ်သူဖြစ်လာလိမ့်မည်ဖယားသခင်၏အမှုတွင်အသစ်ဖွံ့ဖြိုးတိုးတက်မှုများအမြဲရှိသောကြောင့်အမှုသစ်ရှိသကဲ့သို့ခေတ်ကုန်သွားလျက်ဟောင်းသွားသောအမှုလည်းရှိပေသည်ဤအမှုဟောင်းနှင့်အမှုသစ်သည်ဆန့်ကျင်ဘက်မဟုတ်ဘဲအပြန်အလှန်ပြည့်စုံစေကြကာအဆင့်တိုင်းသည်ယခင်အဆင့်နောက်သို့လိုက်လာသည်အမှုသစ်ရှိသောကြောင့်ဟောင်းသောအရာများကိုအဆုံးသတ်၍ဖယ်ရှားရမည်ဥပမာကာလကြာရှည်စွာကျင့်သုံးနေသောလက်တွေ့ကျင့်သုံးပုံများနှင့်လူတို့အကျင့်ပါလျက်ပြောနေကြစကားများသည်လူဤနှစ်ပေါင်းများစွာအတွေ့အကြုံနှင့်သွန်သင်ချက်တို့ပေါင်းလိုက်သောအခါလူတို့၏စိတ်ထဲ၌အယူအဆအမျိုးမျိုးဖြစ်လာသည်လူဤထိုသို့သောအယူအဆများ၏ဖြစ်ပေါ်လာပုံထက်ပို၍အခါအခွင့်သင့်သည်မှာရှေးကာလမှသီအိုရီများ၏နှစ်ပေါင်းများစွာအတော်အတွင်းပြန့်နှံ့မှုတို့နှင့်ပေါင်းလျက်ဖယားသခင်သည်မိမိ၏စစ်မှန်သောမျက်နှာနှင့်ပင်ကိုယ်စိတ်သဘောထားကိုပြေဝစွာဖော်ပြရန်ရှိနေသေးသည်ဟုသောအချက်ဖြစ်သည်လူတို့ဖယားသခင်ကိုယုံကြည်သည့်ကာလတစ်လျှောက်တွင်အယူအဆအမျိုးမျိုး၏လွှမ်းမိုးမှုကဖယားသခင်အပေါ်ထင်မြင်ယူဆချက်များစွာကိုအဆက်မပြတ်ပေါ်ထွက်စေကာဆင့်ကဲပြောင်းလဲစေသဖြင့်ဖယားသခင်ကိုအစေခံသည့်ဘာသာရေးသမားများစွာသည်ဖယားသခင်၏ရန်သူများဖြစ်သွားကြသည်ဟုပြော၍ရသည်ဤသို့ဖြင့်
လူတို့၏ဘာသာရေးအယူအဆများပြင်းထန်လေးလေး၎င်းတို့သည်ဖယားသခင်ကိုဆန့်ကျင်လေးလေးဖြစ်ပြီးဖယားသခင်၏ရန်သူဖြစ်လေလေပင်ဖြစ်တော်သည်ဖယားသခင်၏အမှုသည်အမြဲအသစ်ဖြစ်၍ဟောင်းနွမ်းခြင်းမရှိအယူဝါဒကိုမြည်သည့်အခါမျှမဖြစ်ပေါ်စေဘဲအနည်းနှင့်အများဆိုတကဲ့သို့အစင်မပြတ်ပြောင်းလဲကာအသစ်ပြုပြင်နေသည်ဤအမှုသည်ဖယားသခင်၏ပင်ကိုယ်စိတ်တဘောထား၏ဖော်ပြချက်ဖြစ်သည်၎င်းသည်ဖယားသခင်အမှုတော်၏ပင်ကိုယ်နိယာမဖြစ်တကဲ့သို့ဖယားသခင်ကမိမိ၏စီမံခန့်ခွဲမှုကိုဆောင်ရွက်သည့်နည်းလမ်းများထဲမှတစ်ခုဖြစ်သည်ဖယားသခင်သာဤနည်းဖြင့်အလုံးမလုံးခဲ့ပါကလူသည်ပြောင်းလဲနိုင်လိမ့်မည်မဟုတ်သို့မဟုတ်ဖယားသခင်ကိုသိနိုင်လိမ့်မည်မဟုတ်စာတန်သည်လည်းရှုံးနိမ့်တော့မည်မဟုတ်ပေထို့ကြောင့်သူ၏အမှုထဲတွင်တသမတ်တီမဟုတ်ဟုထင်ရတော်လဲစင်စစ်အားဖြင့်ပုံမှန်ဖြစ်သောပြောင်းလဲမှုများအစင်မပြတ်ဖြစ်ပေါ်သည်လူကဖယားသခင်ကိုယုံကြည်သည့်ပုံစံမှမူအတော်အတန်ကွာခြားသည်သူသည်ယင်းဤကျွမ်းဝင်ပြီးသားအယူဝါဒများနှင့်စနစ်ဟောင်းများကိုဖတ်တွေ့ထားပြီးထိုအရာများဟောင်းလေလေသူ့အတွက်နှစ်လိုပွဲရှိလေလေဖြစ်သည်လူဤမိုက်မဲသောအသိဉာဏ်ကြောက်တုံးကဲ့သို့မာကျောသောအသိဉာဏ်ကဉာဏ်မမီနိုင်အောင်နက်နဲလာသည့်ဖယားသခင်၏အမှုသစ်နှင့်နှုတ်ကပတ်တော်ကိုမြေသို့လက်ခံနိုင်မည်နီလူသည်အမြဲအသစ်ဖြစ်လျက်ဟောင်းနွမ်းခြင်းလုံးဝမရှိသည့်ဖယားသခင်ကိုယွံမုန်းပြီးသပင်ဖြူ၍မလှုပ်ရှားနိုင်သည့်ရှေးပဝေသနီသမျှဟောင်းနွမ်းသည့်ဖယားသခင်ကိုသာနှစ်သက်သည်ဤသို့နှင့်လူနှင့်ဖယားသခင်တို့တွင်အကြိုက်တစ်မျိုးစီရှိကြသောကြောင့်လူသည်ဖယားသခင်၏ရန်သူဖြစ်သွားသည်ဤသို့စန့်ကျင်ဘက်ဖြစ်ခြင်းများစွာတို့သည်ဖယားသခင်ကနှစ်ပေါင်း6000ခန့်အမှုသစ်ကိုပြုလုပ်လာခဲ့ပြီးချိန်ဖြစ်သောယနေ့တွင်လည်းတည်ရှိနေသေးသည်တို့ဖြစ်၍၎င်းတို့ကိုကုစား၍မရပါကြဤအရာသည်လူဤကောင်းမာခြင်းသို့မဟုတ်ဖယားသခင်ဤစီမံခန့်ခွဲမှုဆိုင်ရာအမိန့်ထုတ်ပြန်ချက်များကိုလူကမချိုးဖောက်နိုင်ခြင်းကြောင့်ဖြစ်နိုင်သည်သို့သောဖယားသခင်ကမိမိဘက်တွင်မည်သူမျှမရှိတကဲ့သို့မပြီးစည်းသေးသည့်စီမံခန့်ခွဲခြင်းအမှုကိုဆက်လက်လှုပ်ဆောင်နေခြင်းတွင်ဘာသာရေးဆရာမများသည်မှိုတက်၍ဟောင်းနွမ်းနေသောစာအုပ်များနှင့်စာရွက်များကိုဖတ်တွေ့ထားကြစေဖြစ်သည်အဆိုပါဆန့်ကျင်ကွဲလွဲချက်များသည်လူနှင့်ဖယားသခင်၏ရန်သူကိုဖြစ်စေပြီးပြန်လည်သင့်မြတ်စေရန်မဖြစ်နိုင်တော့လဲထိုအရာများရှိနေခဲ့တော်လဲမရှိတကဲ့သို့ဖယားသခင်ကအမှုမထားပါ
တို့ရာတွင်လူသည်မိမိ၏ယုံကြည်ချက်များနှင့်အယူအဆများကိုဆက်လက်ဆုပ်ကိုင်ထားပြီးမည်သည့်အခါမျှမစွန့်လွတ်ချေတို့ရာတွင်ပကတိအတိုင်းရှင်းနေပြီးဖြစ်သည့်အရာတစ်ခုရှိသည်မှာလူသည်မိမိ၏ယက်တီချက်မှသွေးဖီမသွားတော်လဲဖယားသခင်၏ခြေများသည်အစဉ်အမြဲရွေလျားနေပြီးပတ်ဝန်းကျင်အခြေအနေအရမိမိ၏ယက်တီချက်ကိုအမြဲပြောင်းလဲနေသဖြင့်အဆုံးတွင်မတိုက်လိုက်ရဘဲနှင့်ရှုံးနိမ့်သွားမိသူမှာလူပင်ဖြစ်သည်ဖယားသခင်မှာမူရှုံးနိမ့်သွားသည့်ရန်ဘက်အားလုံး၏အကြီးဆုံးရန်သူဖြစ်တဲ့ကဲ့သို့ရှုံးနိမ့်သွားသည့်လူသားများနှင့်ရှုံးနိမ့်အောင်မည်လူသားများအကြားတွင်ဘိုးဆွဲသူလည်းဖြစ်သည်မြည်သူသည်ဖယားသခင်ကိုရှင်ပြန်၍အောင်နိုင်လိမ့်မည်နီလူ၏အယူအဆများသည်ဖယားသခင်ထံမှလာပုံရပြီး၎င်းတို့အနက်များစွာသည်ဖယားသခင်ပြုသည့်အမှုနောက်တွင်ထွက်ပေါ်လာသည်သို့တော်လည်းဖယားသခင်သည်ဤအရာကြောင့်လူကိုခွင့်မလွတ်တဲ့ကဲ့သို့မိမိအမှု၏ပြင်ပမှဖယားသခင်အတွက်ထုတ်ကုန်တတုပ်ပြီးတတုပ်ထုတ်လုပ်နေသည့်လူကိုလည်းဖယားသခင်မချီးမွမ်းပါကြီးထိုအစားသူသည်လူ၏အယူအဆများနှင့်ဟောင်းနေသောဘာသာရေးကိုင်းဆိုင်သည့်ယုံကြည်ချက်များကိုအလွန်ယွံမုန်းပြီးထိုအယူအဆများဦးစွာထွက်ပေါ်လာသည့်နေ့ရက်များကိုပင်လစ်လျူရှုလေသည်ထိုအယူအဆများသည်မိမိ၏အမှုမှထွက်ပေါ်လာသည်ဟုသူလုံးဝလက်မခံပေအကြောင်းမှာလူ၏အယူအဆများကိုလူကပြန့်နှံ့စေပြီး၎င်းတို့၏အရင်းအမြစ်သည်လူ၏စိတ်ကူးနှင့်အသိဉာဏ်ပင်ဖြစ်ကာဖယားသခင်ထံမှမလာဘဲစာတန်ထံမှလာသောကြောင့်ဖြစ်သည်ဖယားသခင်၏ရည်ရွယ်ချက်မှာအစဉ်ပင်မိမိ၏အမှုဟောင်းနွမ်း၍သေဆုံးခြင်းမရှိဘဲအသစ်ဖြစ်၍အသက်ရှင်စေလိုပြီးထာဝရတည်၍မပြောင်းလဲခြင်းမဟုတ်ဘဲခေတ်များနှင့်ကာလများအရာပြောင်းလဲရန်လူတို့ကိုခိုင်မြဲစွာကင်ဆွဲစေသည်ထို့သို့ဖြစ်ရခြင်းမှာဖယားသခင်သည်လူကိုအသက်ရှင်စေ၍အသစ်ဖြစ်စေလိုသောကြောင့်ဖြစ်ပြီးမာနကမူလူကိုသေဆုံးစေ၍အိုမင်းစေသည်တင်တို့သည်နားမလဲသေးပဲရှိနေသလောတင်သည်အမြင်ကျဉ်းမြောင်းသောကြောင့်တင်၌ဖယားသခင်အကြောင်းအယူအဆများရှိနေပြီး၎င်းတို့ကိုမစွန့်လွတ်နိုင်ကြထို့သို့ဖြစ်ရခြင်းမှာဖယားသခင်၏အမှုသည်အဓိပ္ပာယ်အနည်းငယ်သာရှိသောကြောင့်သို့မဟုတ်ဖယားသခင်၏အမှုသည်လူမဆန်သောကြောင့်မဟုတ်တဲ့ကဲ့သို့ဖယားသခင်ကမိမိတာဝန်များကိုအစဉ်အမြဲဂရုမစိုက်သောကြောင့်လည်းမဟုတ်ပါသင်၏အယူအဆများကိုသ
တင်မစွန့်လွတ်နိုင်ရခြင်းမှာဖယားသခင်ကတင့်အတွက်အမှုအရာများကိုခက်ခဲစေသောကြောင့်မဟုတ်ပဲတင့်မှာနာခံခြင်းမရှိသောကြောင့်နှင့်ဖယားသခင်ဖန်ဆင်းသောတရားဝါနှင့်စိုးစင်းများမတူသောကြောင့်ဖြစ်သည်ဤအရာအလုံးစုံသည်တင့်ကြောင့်ဖြစ်လာပြီးဖယားသခင်နှင့်လုံးဝမဆိုင်ပေဆင်းရဲဒုက္ခနှင့်ကံဆိုးခြင်းများသည်လူကြောင့်သာဖြစ်သည်ဖယားသခင်၏ရည်ရွယ်ချက်များသည်အမြဲတမ်းကောင်းပြီးတင့်အားအယူအဆများမထွက်ပေါ်စေလိုပဲခင်များကုံလွန်သွားသည်နှင့်အမျှပြောင်းလဲ၍အသစ်ပြုပြင်စေလိုသည်သို့သောသင်သည်မြေပြူနှင့်ဒိန်ခဲကိုပင်မခွဲခြားတတ်ပဲအမြဲတမ်းစစ်ကြောနေသည်သို့မဟုတ်ခွဲခြမ်းစိတ်ဖြာနေသည်ဖယားသခင်ကတင့်အတွက်အမှုအရာများကိုခက်ခဲအောင်လုပ်နေခြင်းမဟုတ်ပဲသင်သည်ဖယားသခင်ကိုရိုသေလေးမြတ်ခြင်းမရှိသကဲ့သို့သင်၏မနာခံခြင်းသည်ကြီးမားလာခြင်းဖြစ်သည်သေးငယ်သောတရားဝါလေးကဖယားသခင်ယခင်ကပေးထားသည့်အရာ၏အစိတ်အပိုင်းသေးသေးလေးကိုယူ၍ဖယားသခင်ကိုတိုက်ခိုက်ရဲခြင်းသည်လူ၏မနာခံခြင်းပင်မဟုတ်လောလူသည်ဖယားသခင်ရှေ့၌မိမိအမြင်ကိုဖော်ပြရန်လုံးဝအရေးချင်းမရှိဟုပြောလျင်တရားသည်တန်ဖိုးမရှိပုတ်စော်နံ၍ပုတ်သိုးနေသောမိမိစိတ်ကြိုက်ဆိုရိုးများကိုဖော်ပြခွင့်တာ၍ပင်မရှိသကဲ့သို့မှိုတက်နေသောအယူအဆများကိုဖော်ပြရန်အရေးအချင်းလုံးဝမရှိပါ၎င်းတို့သည်ပို၍ပင်တန်ဖိုးမရှိဖြစ်ကြသည်မဟုတ်လောဖယားသခင်ကိုဧကန်အမှန်အစေခံသူများသည်ဖယားသခင်၏စိတ်နှလုံးနှင့်ညီညွတ်သောသူများဖြစ်ပြီးဖယားသခင်အသုံးပြုရန်ထိုက်တန်သူများဖြစ်ကာသူတို့၏ဘာသာရေးအယူအဆများကိုစွန့်လွတ်နိုင်သူများဖြစ်ကြသည်ဖယားသခင်၏နှုတ်ကပတ်တော်ကိုစားတောက်ခြင်း၌အသီးအပွင့်ခံစားလိုပါကသင်၏ဘာသာရေးအယူအဆများကိုစွန့်လွတ်ရလိမ့်မည်ဖယားသခင်ကိုအစေခံလိုပါကဘာသာရေးအယူအဆများကိုဦးစွာစွန့်လွတ်၍သင်လုပ်သမျှ၌ဖယားသခင်၏နှုတ်ကပတ်တော်ကိုနာခံရန်ပို၍ပင်လိုအပ်လာသည်ဖယားသခင်ကိုအစေခံသောသူသည်ဤအချက်ကိုပိုင်ဆိုင်ရမည်သင်မှာဤအတိတရားမရှိပါကသင်အစေခံသည်နှင့်သင်သည်အနှောက်အယှက်နှင့်ကမောက်ကမဖြစ်စေပြီးသင်ဤဘာသာရေးအယူအဆများကိုဆက်လက်ဆုပ်ကိုင်ထားပါကသင်ကိုမြည်သည့်အခါမျှပြန်မထနိုင်အောင်ဖယားသခင်ကဒဏ်ခတ်လိမ့်မည်လက်ရှိအချိန်ကိုဥပမာအနေဖြင့်ကြည့်ပါယနေ့ဖွင့်ဟချက်များနှင့်လှုပ်ဆောင်ချက်များစွာတို့သည်တမာကျမ်းစာနှင့်သဟဇာတမဖြစ်မကိုက်ညီပဲယခင်ဖယားသခင်ပြုခဲ့သည့်အမှုများနှင့်သဟဇာတမဖြစ်မကိုက်ညီပေသင်မှာ
နာခံလိုသည့်ဆန္ဒမရှိပါကအချိန်မရွေးလဲကျလိမ့်မည်သင်သည်ဖျားသခင်ဤအလိုတော်နှင့်အညီအစေခံလိုပါကဘာသာရေးအယူအဆများကိုဦးစွာစွန့်လွတ်၍သင်ဤကိုယ်ပိုင်အမြင်များကိုတဲ့မှတ်စေရမည်အနာဂတ်တွင်ပြောမိအရာများစွာသည်အတိတ်၌ပြောခဲ့သောအရာများနှင့်ကိုက်ညီမည်မဟုတ်ဘဲသင်မှာနာခံလိုသောဆန္ဒမရှိပါကရှေ့မှာရှိသောလမ်းကိုရှောက်နိုင်မည်မဟုတ်ပါဖျားသခင်လှုပ်ဆောင်သည့်ဤစနစ်တစ်ခုသည်သင်အထဲမှာအမြင့်တွယ်သွားပြီးသင်က၎င်းကိုမြည်သည့်အခါမျှမစွန့်လွတ်ပါကထိုဤစနစ်သည်သင်ဤဘာသာရေးအယူအဆဖြစ်လာလိမ့်မည်ဖျားသခင်ဤဖြစ်ခြင်းသည်သင်အထဲ၌အမြင့်တွယ်ပါကသင်သည်တမာတရားကိုရရှိပြီးဖျားသခင်ဤနှုတ်ကပတ်တော်နှင့်တမာတရားသည်သင်ဤအသက်တာဖြစ်လာနိုင်မှာကသင်မှာဖျားသခင်အကြောင်းအယူအဆများရှိတော့မည်မဟုတ်ပေဖျားသခင်အကြောင်းအမှန်တကယ်သိကျွမ်းသောသူတို့သည်အယူအဆများမရှိတော့ဘဲအယူဝါဒအားဖြင့်ရပ်တည်တော့မည်မဟုတ်ပေအောက်ပါမေကုန်းများကိုမေးလျက်သင်ကိုယ်သင်လှုပ်နှိုးလိုက်ပါသင်အထဲမှာရှိသောအသိပညာကဖျားသခင်အားသင်ဤအစေခံခြင်းကိုကြားဝင်နှောက်ယှက်နေသလောသင်ဤနေ့စဉ်အသက်တာ၌ဘာသာရေးအလေးအထားများမြည်မျှရှိသည်နီသင်သည်ဘာသာရေးကိုင်းဆိုင်သည့်ပုံစံကိုသာပြနိုင်မှာကသင်အသက်တာကြီးထွားလျက်ရင့်ကျက်သည်ဟုဆိုလိုသလောသင်သည်ဖျားသခင်ဤနှုတ်ကပတ်တော်ကိုစားတောက်သည့်အခါသင်ဤဘာသာရေးအယူအဆများကိုစွန့်လွတ်နိုင်သလောသင်ဆုတောင်းသောအခါဘာသာရေးအခမ်းအနားကိုဖယ်ရှားနိုင်သလောသင်သည်ဖျားသခင်ကအသုံးပြုရန်ထိုက်တန်သူဖြစ်သလောဖျားသခင်ကိုသင်သိကျွမ်းသောအရာများတွင်ဘာသာရေးအယူအဆများမြည်မျှပါဝင်သည်